မင်္ဂလာပါ뇌우မန်ကူပွဲများအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာကျွန်တော်နဲ့ကိုနေဖုံးလက်တို့ကနေပြီးတော့ကျွန်တော်တို့မြန်မာနိုင်ငံတဝမ်းမှာလက်ရှိဖြစ်ပေါ်နေတဲ့ဒေါ်လာရေးစစ်ချိန်မြင့်လာမှုတွေနဲ့အထူးသဖြင့်တော့ကျွန်တော်တို့ဒီရှမ်းမြောက်ပိုင်းဒေသမှာဖြစ်နေတဲ့ကျွန်တော်တို့ဒီစစ်ချိန်မြင့်မှုတွေဒါတွေနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးသုံးသပ်သွားမှာဖြစ်ပါတယ်ဗျကိုနေဖုံးလက်မင်္ဂလာပါဗျဟုတ်မင်္ဂလာပါဗျဒီတစ်ပတ်ကတော့ကျွန်တော်တို့ကဒီနိုင်ငံတော်မှာစီးရေးအရှိန်မြင့်မှုတွေကလည်းတကယ်ကိုပြည်သူတွေကလည်းအားတက်နေကြတယ်အထူးသဖြင့်တော့ကျွန်တော်တို့ဒီရှမ်းမြောက်ဘက်မှာဖြစ်နေတဲ့ဒီစစ်ချိန်မြင့်မှုတွေကမြန်မာနိုင်ငံအလဲပိုင်းအထိဒါဆင်းလာပြီပေါ့နော်ဆင်းလာပြီဆိုတော့ဟိုဒါကြောင့်ကျွန်တော်နောက်တစ်ပတ်အထိတော့မဆောင်ပဲနဲ့ဒီနေ့ဒါတွေကိုပြောချင်တော့ချိန်လိုက်တာပါဗျာဟုတ်ဟုတ်ကောင်းပါလဲကျွန်တော်လည်းဒီကာလစီးရေးအရှိန်မြင့်တဲ့အချိန်ပါပေါ့နော်ဒါပြည်သူလူထုကိုပြောစရာတွေရှိနေတယ်အတော်ပဲပေါ့ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီညီနောင်သုံးပေါ်ရဲ့ကျွန်တော်တို့ operation 1027ပေါ့နော်ဒါနဲ့ပဲကျွန်တော်တို့စလိုက်ချင်ပါတယ်ဗျအဲ့ဒါမှဆိုရင်လည်းတကယ်ကိုဒီဟိုဒီနေ့အချိန်ခါမှဆိုရင်ဒီရက်ပိုင်းလေးအတွင်းမှာပဲဒီစစ်တပ်ရဲ့ပေါ့နော်ဟိုစခန်းတွေကိုအများကြီးကျွန်တော်တို့တင်ပိုက်နိုင်ခဲ့တယ်ဒီအပြင်ကျွန်တော်တို့မြို့တွေကိုလည်းကျွန်တော်တို့တကယ်ကိုမြို့လုံးကျိုးတင်ပိုက်နိုင်ခဲ့တာမျိုးတွေတွေ့တယ်ဆိုတော့ဒါကျွန်တော်တို့ຫນွေဦးတော်လိုင်းရဲ့တကယ်ကိုဒါတစ်စစ်ချိုးဖြစ်လာပြီလို့ဒီလိုပြောမယ်ဆိုပြောလို့ရနိုင်တာဗျာတဆင့်ချိုးတာမဟုတ်ဘူးပြဒါတဆင့်တက်တာလို့ကျွန်တော်ကတော့ပြောချင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အားလုံးဒါမျှော်မှန်းခဲ့ကြတဲ့ကွက်ပြင်းနေကွက်ဆစ်ခင်းဆိုတဲ့ကိစ္စပေါ့နော်ဒီကိစ္စကြီးတော့ပေါ်ပေါက်လာတဲ့သဘောဖြစ်တာပေါ့နော်အမှန်တမ်းပြောရရင်တော့ဒီစက်တင်ဘာ9ရက်နေ့2021စက်တင်ဘာ9ရက်နေ့ဒီဒေသကြေညာကလေးကကျွန်တော်တို့တွေဒါတိုက်နေကြတာရှိရတယ်နော်ဒါပေမဲ့လည်းခုနကပြောလို့တတန်တန်းကြီးတချီတည်းရုံးပြီးတော့နေရာအစောကနေပြီးတော့တပြိုင်တည်းတိုက်ကြတဲ့အနေအထားမျိုးမဟုတ်တဲ့ခါကျတော့ဆေးအုပ်စုကအသက်ရှူချောင်းနေတာပေါ့နော်အသက်ရှူချောင်းနေကြတာပေါ့အဲ့တော့ဒီတောက်လျှောက်ဒီလိုတိုက်ပွဲဝင်လာခဲ့တဲ့ဟာတွေရှိတယ်ဒါ credit ဆိုရင်လည်းပဲဒါသူတို့နေပြီ90ခန်းလုံးနေပါဒါတင်ထားနိုင်ပြီအဲ့တော့ချင်းဆိုရင်လည်းပဲဒါ90ခန်းလုံးနေပါတင်ထားနိုင်ပြီအဲ့ဒီလိုဒါတွေကဒီမတိုင်ခင်တည်းကဒါတိုက်ပွဲဝင်ခဲ့ကြတာဟိုဘက်ကချင်းနောက်ပြီးတော့ဒီသခိုင်းမကွေးကိစ္စတွေနော်ဒီမှာလည်းတောက်လျှောက်ကျွန်တော်တို့တွေ PDF တွေရောတိုင်းရင်းသားတော်လှန်အင်အားစုတွေရောပေါင်းပြီးတော့တိုက်ပွဲဝင်နေခဲ့ကြတာခုနကကျွန်တော်ပြောခဲ့တဲ့ဒီ day စခဲ့တဲ့အချိန်ကစလို့ဒါတိုက်ပွဲဝင်ခဲ့ကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့တွေခုနကကွက်ပြင်းနေကွက်စစ်ခင်းတဲ့အနေအထားမျိုးတော့မဟုတ်ခဲ့ဘူးပေါ့နော်ဒါပေမဲ့အခုကတော့ဒီ1027ဒါရှစ်ပေါ်လာတယ်ပေါ်လာပြီးတော့ဒီရှမ်းမြောက်ကနေစပြီးတော့ဒီညီနောင်သုံးပေါ်ပေါ့နော်တိုင်းသားအင်အားစုတွေဒါပါလာခဲ့တယ်ပေါ့နော်ပါလာတဲ့ခါကျတော့ခုနကဖက်ပေါင်းဆောင်ကနေပြီးတော့ထိုးနှက်တဲ့အနေအထားရောက်သွားတယ်ပေါ့နော်အဲ့တော့ဒီမှာ1027နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တာကလေအဲ့နေရဒီဆယ်လာပိုင်း28ရက်နေ့ပေါ့နော်28ရက်နေ့အဲ့နေရဒါကိုစောဟိုကြည့်မိလားတော့မသိဘူးဒီမိခမဆိုတဲ့ဒီရုပ်ရှင်ဆက်တော့ဇလန်အတူလေးပေါ့နော်ဒီထဲမှာအဲ့နေပဲအဲ့နေမနဲ့ပဲဒီ operation မစခင်လေးပဲဒီဟာကဒီဒေတာနဲ့ဒီဖြစ်ချက်တွေပါတက်လာတယ်ပေါ့နော်ဒီဟာကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာသူကဘာပြောလဲဆိုတော့ဒီအထူးသဖြင့်တော့ဒီ MND တွေပေါ့နော်ဒီကက်ရဲနောက်ပြီးတော့ဒီကိုကန့်တိုင်းသားတွေရဲ့ဒီအခြေအနေတွေပေါ့နော်ဒါတွေကိုဒီမှာရှင်းပြပါပါနောက်ပြီးအခြေအခြေသုံးချက်ကတော့အဲ့မှာသူပေးသွားတဲ့ message ကနိုင်ငံမော်ရီကအရေးကြီးတယ်ပေါ့နော်ဆက်ခတ်ဖို့ဝရိယရှိဖို့ပေါ့နော်ဒါအသိအရေးကြီးတယ်ဆိုတာကိုပြောသွားတယ်အဲ့တော့ပြီးတော့ကျွန်တော်တို့အားလုံးအခုကြားနေကြားလင်ရတယ်တလိုင်းပြီးတလိုင်းလာပြီဆိုရယ်ကိစ္စပေါ့နော်အဲ့အဲ့ဒီ video အတူတူကအဲ့ထက်ရလာအဲ့ဒီဇာတ်ကားလေးရဲ့ဇာတ်သိမ်းပိုင်းမှာလိုက်ပြီးလိုက်လာပြီဆိုပြီးတော့ဒါတုံးထုံလာတယ်။ဒီကဲမပင်လေတော့အေးဆက်ထုံခဲနေတော့အဝိဇ္ဇာအမှောင်မှသည်တော်လန်ဒီရီတို့စီအထီးဒီຫນွေဦးဟာရေခဲမြစ်တွေမှသည်ပင်လေအထီးချီခဲဒီရီတို့ကြွလှိုင်းမှန်တို့ထခဲ့ပြီးဒီနိခမဝရိယရဲ့ပွဲမှာအဘယ်ကြောက်ဆောင်တို့ကြံ့ကြံ့ခံအံ။မောင်မိုးအေးတလားပြီးတလားလာမယ်။တလားပြီးတလားလာမယ်1027ရတကယ်ဘယ် 1027 เนาะခုဘက်ကမမျော်လင့်ထားတဲ့အခါကျတော့เนาะအဲ့နှိုင်းလုံးနေအောက်မှာအတုံးယုံပဲเนาะအတုံးယုံပဲကျွန်တော်တို့ဖြစ်လာတယ်အဲ့ဒီကနေစလို့ခုနကဒါကိုအခွင့်ရေးဖြစ်အတုံးချပြီးတော့ကျန်တဲ့ level အဆုံးပါလဲဒါဖြစ်လာတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ထီးကြိုင်ကောလင်းကလေးကံကောဒါတိုင်းမကွေးနေပါရှိတယ်ဒါတွေ
တိုက်ပွဲတွေဖြစ်လာတယ်။ကရင်ပြည်နယ်မှာဆိုရင်လည်းပဲကျွန်တော်တို့ကွန်ကရစ်ပြီးတော့အကြမ်းအင်းစိန်ကြီးဒါမျိုးတွေဖြစ်လာတယ်။အခုနောက်ပြီးတော့ပူးပေါင်းပါဝင်မှုတွေပေါ့နော်။အော်ဟိုရှိလာတယ်သူတို့ဒီ KNDF ကရင်ဒီဘက်ကတက်တယ်ဆိုရင်လည်းအခု1027နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့တိုက်ပွဲဝင်နေပြီဆိုတာမျိုးတွေရှိလာတယ်ပေါ့နော်။ပြောချင်တာကကျွန်တော်တို့အားလုံးမျှော်လင့်နေတယ်ပြည်သူတွေအားလုံးအဲမျှော်လင့်နေတဲ့အခြေအနေတစ်ခုကိုဒါရောက်လာပြီဖြစ်တဲ့အတွက်ကြောင့်မို့ဒေါ်လာရေးဟာနော်တဆင်ချိုးဝင်နေမှာကတော့ကျွန်တော်တို့တဆင်ကိုတက်သွားပြီးတော့ဒါအဆင့်မြင့်အနေထားတစ်ခုကိုရောက်သွားပြီလို့ပဲပြောချင်ပါတယ်။ဒီနေရာမှာကျွန်တော်ဒီတစ်ခုပေါ့နော်ဟိုစဉ်းစားမိတာကျွန်တော်တို့ဒီဒေါ်လာရေးအေဒီအဖွဲ့တွေအနေနဲ့စခန်းတွေကိုတင်းတဲ့အခါမှာလေဟိုအရင်ပတ်စင်တွေမှာလည်းကျွန်တော်ဆွေးနွေးကြတာရှိတယ်ဒီ나이ဘိုင်းတွင်တင်းခဲ့တာဆိုတဲ့အရင်ကရင်ဒီနယ်ဘက်မှာဖြစ်ဖူးလေအခုဆိုရင်ဒီဘက်မှာဒီရှမ်းမြောက်ဘက်မှာဟောပေါ့နော်နောက်ဂျန်တဲ့ဒေတာတွေမှာဆိုရင်အဲ့လိုအလွယ်တကူတင်းနိုင်တဲ့အခြေအနေမျိုးတွေပေါ့နော်ဒီစခန်းကိုဒီအကြမ်းဖက်စစ်တပ်ဘက်ကမင်းအောင်လိုက်ဘက်ကဆိုအခုမလုပ်လဲဆိုလွယ်လွယ်နဲ့ဆွန့်ခွာသွားတာမျိုးတွေအဲ့ဒါမျိုးတွေဒီလှုပ်လာတော့အဲ့လိုဒီအဲ့ဒီလောက်လွယ်လွယ်နဲ့ဒီစခန်းတွေကိုတင်းနိုင်နေတာဘာကြောင့်လို့ကိုနေဖုန်းနဲ့ထင်လဲကျွန်တော်ရှေ့မှာလည်းကျွန်တော်တို့ပြောခဲ့ကြရတယ်เนาะဒီအကျန်းဖတ်မင်းအောင်လိုက်ဥဆောင်တဲ့အကျန်းဖတ်စစ်တပ်ကတော့ဒါပြိုကျပြတ်သုံးတော့မယ်ပေါ့မကြခင်မှာเนาะဟောပြိုကျပြတ်သုံးမယ်အနေထားတစ်ခုကိုမကြခင်မှာရောက်တော့မယ်ဆိုပြီးပြောခဲ့တယ်เนาะအနှစ်လာလာတကယ်ကိုစနေတကျတိဆောက်ခဲ့တဲ့ institution တစ်ခုကဒီလိုမျိုးတော်တော်လေးကိုအကျန်းပြတ်တယ်ပေါ့เนาะနောက်ရုပ်မှာရိုင်းဆိုင်တဲ့ဒီစစ်အာဏာရှင်ဒီအဆက်ဆက်ဖျက်ဆီးခဲ့တာအခုသေးကြတယ်ဒီမင်းအောင်လိုက်လက်ထက်မှာတော့အဲ့တက်ကပြိုကျပြတ်သုံးတော့မယ်ပေါ့เนาะနောက်ဒီတက်အတွက်ကျွန်တော်တို့တိုင်းပြည်မှာကျွန်တော်နိုင်ငံမှာအနာဂတ်မရှိဘူးလို့လည်းကျွန်တော်ပြောခဲ့ပြီးပေါ့เนาะအဲ့အဲ့အဲ့ဟာတွေကအချက်လက်တွေကပြောတာဖြစ်တယ်အခုလည်းတို့ကထပ်ပြီးတက်တယ်ပြရတယ်နော်တက်တယ်ပြရတယ်အဲ့တော့ဘာကြောင့်လဲဆိုတာကိုကျွန်တော်စဉ်းစားကြည့်တဲ့အခါမှာရှင်းရှင်းလေးပဲလေကျွန်တော်တို့မှာကျွန်တော်တို့ဒေါ်လာရင်းဆင်လဲနေတာကျွန်တော်တို့မှာ reason ရှိတယ်ကျွန်တော်တို့ PDF တွေတိုင်းသားဒေါ်လာရင်းအင်အားစုတွေအားလုံးဘာကြောင့်စစ်တိုက်နေတာလဲရှင်းရှင်းလေးတော့ဒီအကြမ်းဖက်စစ်အုပ်စုကိုဒါချိန်မုံမှုဖြစ်တယ်နောက် Federal Democracy ပြည်တော်စုကိုတွားဖို့ဖြစ်တယ်ပြည်သူလူထုကိုဖိစီးနှိပ်စက်နေတဲ့ကိစ္စတွေကိုရပ်တန့်ချေစေခြင်းလို့ဖြစ်တယ်ကျွန်တော်တို့မှာ very clear reason ရှိတယ်ကျွန်တော်တို့မှာအကြောင်းပြချက်ကောင်းကောင်းရှိတယ်ဒါပေမဲ့စစ်တပ်ကောင်တွေတောင်းမိကြီးဒီကောင်တွေဘာကြောင့်တိုက်နေရလဲဘာအရင်စရင်တော့အပားတွေကိုကာဝယ်နေတာပဲเนาะသူကသူဟိုသူတို့ဂျင်းတွေတောက်လျှောက်ထည့်ထားတာရှိတယ်ဗျာမျိုးဘာသာသာသနာကိုကာဝယ်တယ်လို့ပြည်သူကိုစောင့်ရှောက်တယ်လို့အဲ့ဂျင်းတွေကကျွန်တော်တို့ပြီးသွားပြီဟိုကျွန်တော်တို့ဘာခေါ်လဲကိုဗစ်တုန်းကဂျင်းတွေကြီးတောက်တလောက်ပဲဖြစ်တယ်เนาะကိုဗစ်တုန်းကလည်းမှတ်မိပါလေအားလုံးကတန်းစီကိုဗစ်ပြောက်နေတယ်ဂျင်းတွေကြီးတိုက်တာလေဒီသဘောပဲသူတို့လည်းတောက်လျှောက်စိတ်ရရရဂျင်းတွေထည့်တာအဲ့ဂျင်းတွေကအားလုံးနားလေသွားနားလေသွားတဲ့ခါကျတော့သူတို့က reason to fight မရှိတော့ဘူးနော်စစ်တပ်ရချင်းအကြောင်းပြချက်ဘာမှမမေ့ရမှမရှိဘူးနော်ဘာငါတို့တိုက်နေတာပြည်သူကိုပြန်တိုက်နေရတာအဲ့တော့ reason to fight တွေပြောက်ကုန်တယ်ဘာဖြစ်သွားလဲဆိုတော့ reason to fight ပြောက်တော့ဘာဖြစ်လဲဆိုတော့ ready to run နေဖြစ်ကုန်ပြေးဖို့အဆင်နဲ့ပဲနော်ဒါတလုံးတလုံးလာပြစ်ကျွေးလိုက်ဒါပြစ်ကျွေးလိုက်ရင်တော်ပြီတတ်တာဆိုပြီးတော့ဟိုအကုန်လုံးတော့မှဘယ်လိုခေါ်မလဲပတ်ကင်မေးပေါ့နော်ပတ်ကင်မပြတ်အကုန်လုံးဒီတိုင်းထားခဲ့ရောထားခဲ့ပြီးတော့တန်းနေတာပဲရှိတာပေါ့နော်အဲ့ဒါမျိုးနောက်ပြီးတော့စဉ်းစားကြည့်လေဒီ MNDA ရဲ့ဟိုတူဒီတက်ရင်လိုက်ကျွန်တော်တို့လက်နက်ချအလင်းဝင်နေဆိုတဲ့ကိစ္စမှာလို့ဒီဘက်က15သိန်းတော့ပေးလိုက်တယ်တယောက်တော့တယောက်15သိန်းပေးလိုက်တယ်မိသားစုနဲ့ပြန်ပြီးတော့တွေ့ဖို့လဲဒါစီစဉ်ပေးမယ်ဆိုတာပြောတယ်နောက်ပြီးလူဆက်ဆက်နေဗျာရှင်းရှင်းလေးเนาะကျွန်တော်အဲ့ဒီဗီဒီယိုတစ်ခုကြည့်လိုက်ရတယ်ဒီအရွက်ဝတ်တွေလဲပြီးတော့เนาะစိတ်ဝတ်စုံတွေချော်ရွက်ဝတ်တွေလဲပြီးပုံနေကြတာအကုန်မိလဲမိရောလမ်းပေါ်မှာတန်းစီကိုင်းပြီးတော့ဘာမှမလုပ်တော့တန်းနေတော့မရွယ်ဘူးเนาะဒီလိုမျိုးဒါလူဆက်ဆံတယ်ကျွန်တော်စစ်တုံးမှန်းဆိုလည်းစစ်တုံးမှန်းကျွန်တော်ကျင့်ဝင်တယ်ကျွန်တော်အရင်ဆက်ဆံတယ်ပြီးတော့ခုနကပြောတဲ့အခြားသောထောက်ပံ့မှုတွေနော်ပေးပို့မှုတွေဒါတွေလည်းရှိနေတဲ့အတွက်ကြောင့်လို့အားလုံးကတော့တော်တော်လေးနားလည်နေပြီလို့ပဲဒါကျွန်တော်တို့ပြောရမှာပြအဲ့တော့ဒီထက်ပိုတဲ့အာနာဖီဆန်မှုတွေလည်းထပ်ပြီးတော့ဒါဖြစ်လာအောင်မယ်ဆိုတော့ကျွန်တော်အဲ့လိုပဲပြောချင်တယ်နားထောင်ရင်လည်းဘာသွားတွေးပြီးလဲဆိုတော့ဒီအောက်ခြေရဲဘော်တွေကဒါတော်တော်ပားရည်နိုင်ရှိလာတဲ့သဘောရှိတယ်ညံကောင်းတာလို့ညံကောင်းအဲ့မှာကျွန်တော်ဘူယူလေးတစ်ခုသွားတွေးတယ်ဆိုရင်အဲ့မှာဆိုရင်သူက ready to run ဆိုတော့လေသူအပြေးလွန်သွားတာပြေးလွန်ရင်လည်းဒီတရုတ်ဒီ C ရဲ့ဟိုဘက်ကိုကြော်ချန်ဒီကိုကြော်သွားတော့ဟိုဘက်က speaker နဲ့လေပေါ်ပြီးတော့တရုတ်ဘာသာနဲ့မြန်မာဘာသာနဲ့ဒါလူချင်းမျိုးတို့ကြော်လာတယ်ပြန်ဆုပ်ပါဆိုတာမျိုးပေါ့ဟုတ်တယ်အဲ့ဒါလေးလဲအဲ့ဒါလေးဆိုရင်လည်းဒါသူတို့မတိုက်ရဲကြလို့စခန်းကိုဆုတ်ခွာပြီးတော့ပြေးမိပြေးရပြေးနေတယ်ဒါတရုတ်ကိုလည်းဒီဘက်ထိုင်းနေစက်လို့ထင်နေတဲ့တူပါတယ်ဒါဒီဘက်ကရင်ဘက်မှာတခါဖြစ်တော့မှလည်းတော့မှတ်မိတယ်ပေါ့နော်ဒီဟိုဘက်မှာအရန်ပေါ်ပြားတွေများတယ်ဒါအရန်တိုက်ခိုက်တဲ့ခါကျတော့ဒီဘက်ကိုဒီကရင်ပြည်ထိုင်နေရတော့တည့်ရတိုင်းပဲအဲ့လိုမျိုးတတိုင်းကာရတာမဟုတ်တော့ဒီလိုပဲပြေးလာတယ်ထိုင်းဘက်ကရောက်မှာခိုးလုံနေတယ်ပေါ့နော်ဒါမျိုးရှိခဲ့ဘူးလို့သူတို့လည်းဟိုမှာတရုတ်ကိုလည်းအဲ့လိုထင်ပြီးသွားကြတာနေမှာပေါ့အဲ့ဟိုကပြန်မောင်းထွက်တာပဲခံရတာပေါ့နော်အဲ့ဒီမှာလေကျွန်တော်တို့ကတခုဒီစိုးရင်ချက်တော့ရှိတယ်ပေါ့တစ်ဖက်မှာတော့ကျွန်တော်တို့ကအားရကြရတယ်ဒါပြည်သူတွေဘက်ကတကယ်အားရကြရတယ်ဒါပေမဲ့တချို့ဒီလေးလာသူတွေရောပေါ့နော်ဒါပြည်သူတွေထဲမှာလည်းစိုးရင်နိုင်တော့ရှိတယ်ဘာလဲဆိုတော့
တစ်ချိန်လုံးကလည်းပဲဒီ data တွေမှာဒါမျိုးတွေဖြစ်ခဲ့တယ်ဖြစ်စဉ်တွေရှိခဲ့တယ်ဆိုတော့ကကြတော့အခုဖြစ်တဲ့ကိစ္စမှာဆိုရင်ဒါစစ်ကောင်စီ lobby တွေကတော့ပြောနေတာပေါ့နော်ဒါကဒီဒီ nested data မှာရှိတယ်အဲသူတို့လူမျိုးချင်းချင်းဖြစ်တဲ့ကိစ္စပေါ့နော်အဲအဲ့တော့ဒီ online နဲ့ online game နဲ့ပတ်သက်ပြီးတော့ဒါအပေါ်မှာလည်းအဓိကအကြောင်းပြတယ်အစရှိတဲ့ဖြစ်ပေါ့ပြောကြတယ်ဆိုတော့ကကြတော့အဲကျွန်တော်တို့ပြည်သူတွေဘက်ကဘာဆိုရင်လဲဆိုတော့ဒီလူမျိုးစီအရှိန်မြင့်မှုဟာနော်ဆက်ပြီးတော့ကျွန်တော်တို့အားကောင်းလာဖို့ကအရေးကြီးတယ်အဲ့လိုမဟုတ်ဘဲနဲ့ဒါ data တွင်ပြဿနာတစ်ခုအနေနဲ့ပေါ့နော်အဲဒါ data တွင်ပြဿနာဆိုပြီးဖြေရှင်းအောင်ねပြီးသွားမှာတော့ဒါကျွန်တော်တို့စိုးရိမ်ချက်တွေရှိတယ်ဗျအဲ့ပေါ်လည်းနည်းနည်းသုံးသပ်ဆွေးနွေးပြီးပေါ့ဟုတ်ဟုတ်ကျွန်တော်မသုံးသပ်ခင်မှာပေါ့နော်ဒီ MNDA ရဲ့ပြောရေးဆိုခွင့်ရှိသူလီကြောင်းဝင်းဒါ interview ဖြေသွားတဲ့အချိန်မှာသူအဲ့ကိစ္စကိုသူဖြေသွားတာရှိတယ်ပေါ့နော်အော်ကနကုစောမေးတဲ့မေးခွန်းမျိုးပဲဒါမေးတဲ့အခါမှာဒါပြည်သူတွေနဲ့စိုးရိမ်ကြမရှိဘူးပေါ့နော်စိုးရိမ်ကြမလို့ဘူးဒါအခြားတိုင်းသားညီကိုမောင်နှမတွေနဲ့အတူပေါ့နော်ရည်မှန်းချက်ရောက်တဲ့အထိကျွန်တော်တို့ဒီဆက်လက်ပြီးတော့တိုက်ပွဲဝင်သွားမယ်ဆိုပြီးသူကလည်းပြောသွားခဲ့တယ်ပေါ့နော်အဲ့တော့ရည်မှန်းချက်ကဘာလဲမေးရရှိတယ်ရည်မှန်းချက်ကဘာလဲဆိုတာကိုကျွန်တော်တို့ကပြန်ပြီးကြည့်တဲ့အခါမှာဒီ MNDA ကထုတ်ထားတဲ့ပြည်သူတို့အိတ်ဖွင့်ပေးတာဆိုတော့စာရှိရတယ်နော်ဒီထဲမှာဆိုရင်ရည်မှန်းချက်၅ချက်ကိုကျွန်တော်တို့တွေ့ရတယ်အဲ့ရည်မှန်းချက်၅ချက်ထဲမှာပထမရည်မှန်းချက်ဆိုရင်ရှင်းတယ်ဒီအကြမ်းဖက်ဆရာနာရှင်စနစ်ပြတ်တုံးရေးပေါ့နော်ဒါကိုကျွန်တော်တို့ကအမြင့်ဖြတ်ခြေမုံရေးဆိုတဲ့ကိစ္စပေါ့နော်ဒါဆိုဒါတေးကြတယ်လေဒါ data ရဲ့ကိစ္စမဟုတ်ဘူးအကြမ်းဖက်ဆရာနာရှင်စနစ်ပေါ့အမြင့်ဖြတ်ခြေမုံမယ်ဆိုတာဒါတနိုင်ငံလုံးကိစ္စပြည်သူလူတစ်ရက်လုံးအတွက်ဒါအလုံးလုံးနေတဲ့ကိစ္စအဲ့ဒါနံပါတ်1ပဲအဲ့ဒါနောက်တော့နံပါတ်2မှာဆိုရင်လည်းပဲဒါပြည်သူတွေကိုဒီအကြမ်းဖက်စစ်တပ်ကနိလန်ပေါင်းစုံနဲ့ညှင်းဆဲတပ်ဖြတ်နေတာရှိတယ်ဒါတွေကိုတားဆီးဖို့ဆိုတဲ့ဟာပါတယ်အဲ့တော့နံပါတ်3မှာဆိုရင်ဒီတိုင်းသားတော်လှန်ရေးဖွဲ့တွေရဲ့နောက်ပြီးတိုင်းသားနယ်မြေတွေကိုဒီလက်နက်ကြီးတွေနောက်ပြီးတော့ဒီမိငင်နေနဲ့เนาะဘုံကျဲတက်ဖြတ်နေကြတယ်ဒါတွေကိုရပ်တန့်ဖို့ဆိုတဲ့ကိစ္စနံပါတ်3ထည့်တာရှိတယ်။နံပါတ်4မှာဆိုရင်တော့ဒါဒီနိုင်ငံကိုเนาะဒီမိုကရေစီနိုင်ငံဖြစ်အောင်เนาะဒါတရားဥပဒေစိုးမိုးမှုရှိအောင်ပြီးရခါမှာကိုပိုင်အုပ်ချုပ်ခွင့်နဲ့ Federal Democracy ပြည်အောင်စုနိုင်ငံတော်အစ်တိဆောက်ရန်ဆိုတဲ့ကိစ္စဒါကိုလည်းပဲနံပါတ်4မှာထည့်ထားတယ်။အဲ့တော့နံပါတ်5ကျမှာခုနကကိုစောပြောတဲ့ခုနက online game ကိစ္စတွေပေါ့เนาะအဲ့တော့ပြောချင်တာကဒီမန်ချက်တွေကိုဆောင်ရွက်ဖို့အတွက်ဒီကိစ္စတွေကိုဆောင်ရွက်ဖို့အတွက်ဒီ operation 1027 ကိုဆင်နွှဲလိုက်ပါပြီဆိုပြီးတော့တရားဝင်ပြည်သူတို့အိတ်ဖွင့်ပေးတာတွေမှာဒါထည့်ရေးထားတာဖြစ်တယ်ပေါ့နော်အဲ့ဒါအပြင်ခုနကပြောရေးဆိုခွင့်ရှိသူတွေအနေနဲ့လည်းအခုဆိုရင်ဒါထုတ်ပြောနေတယ်ဒီဒေါ်လာရေးကိုပြီးခဲ့တဲ့ဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်ဆိုအောင်ပြောတယ်အဲ့တော့ဟိုဘက်ကတော့ရှင်းရှင်းလေးပဲဟိုဘက်ကတော့ဒါကြီးကိုရက်သွားစေချင်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ MNDA ကထုတ်တဲ့ဒီလက်ကမဆိုတဲ့ဇာတ်ကားလေးမှာတလိုင်းပြီးတလိုင်းလာပြီးပြောတယ်ဆိုတော့သိကြတယ်သူတို့ data တခုလည်းအတွက်မဟုတ်ဘူးဆိုတာကိုကျွန်တော်တို့ကတော့ဒီသူတို့ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်တွေပြောထားတဲ့ပြောဆိုချက်တွေကနေပြီးတော့ဒီတိုင်းပဲကျွန်တော်တို့သုံးသပ်လို့ရပါတယ်။အဲ့ဒီမှာကျွန်တော်တို့ကဒီသူတို့စစ်ကောင်စီဘက်ကဒီပြောတဲ့ဒီ lobby တွေပြောတဲ့အထက်မှာဆိုရင်တိုက်တိုက်ဆိုင်ဆိုင်ပေါ့နော်ဒီရပိုင်းမှာလည်းအဲဒီတရုတ်ကောင်စစ်ဝင်ရတယ်မြန်မာနိုင်ငံရောက်လာတာရှိတယ်။အဲဆိုတဲ့အခါကျတော့သူကအဲ့ဒီမှာမင်းအောင်လှိုင်နဲ့တွေ့တယ်။အဲဒါကိုသူတို့ကတခုတ်တရရတယ်ပေါ့နော်ဒါကိုအကြောင်းပြပြီးတော့အဲဒီနေဆက်ကိစ္စမှာတရုတ်နဲ့ဒီသူတို့အကြမ်းဖက်စစ်တပ်ကပူးပေါင်းပြီးတော့ပဲအဲဒေါ်လာရေးအင်အားစုတွေနှိမ်နှင်းမယ်ပေါ့ဒါပေမဲ့တကယ်ပြန်ပြီးတော့ကျွန်တော်တို့လေ့လာကြည့်တဲ့အခါမှာတရုတ်တရင်အရေးမြစ်တွေဘက်ကဗာပြန်ပြောလဲဆိုတော့အခုသူတို့လာတာအဲ့ကိစ္စမဟုတ်ဘူးပေါ့အွန်လိုင်းကိစ္စတစ်ခုပဲဆိုတာမျိုးတွေပြောတာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာဗာတစ်ချက်ပေါ့နော်ဟိုတတိထားမိလဲဆိုတော့ဒါနိုင်ငံရေးသုံးသပ်သူတွေလေ့လာသူတွေတော့ဒါတရုတ်မီးစိမ်းပြလို့တာနော်ဒီရှမ်းမြောက်ဒေသမှာအဲဒီလိုမျိုးတွေစပြီးတော့ဖြစ်ပေါ်လာတယ်ဆိုတာမျိုးပေါ့အခုဆိုအဲဒီအခုကျွန်တော်တို့ပြောနေတဲ့အချိန်တွင်းမှာပဲအခုဒီတရုတ်နယ်စပ်ဖက်မှာသူကဒီစစ်ဘေးရှောင်တွေပေါ့နော်နေထိုင်ဖို့ပြင်ဆင်ပေးတာမျိုးဒါတရုတ်ကစဒီလိုလှုပ်လာတာတော့ဒါတော်တော်လေးတော့ဟိုဘယ်လိုခေါ်မလဲအံ့ဩစရာတော့ကောင်းတယ်ပြောရမှာပေါ့နော်ဒါတေးကြတယ်အဲတရုတ်တီဒီဒီဟာနဲ့ပတ်သက်လို့ကျွန်တော်တို့ဒေါတာစ်ပေါ့နော်အဲဆိုတဲ့ဟာမျိုးတော့ကျွန်တော်နားတယ်ပေါ့အဲ့မှာတစ်ခုပေါ့နော်ဒါဝေဖန်တယ်နေကျွန်တော်ကြားတာပြောရမှာပေါ့နော်အဲ့တော့ဒီရှမ်းမြောက်ဖက်မှာဖြစ်နေတဲ့ကိစ္စတွေဒီအပေါ်မှာNUG အနေနဲ့ကနော်ထောက်ခံတာတွေအဲကျွန်တော်သဘောထားထုတ်ပြန်ချက်တွေကျွန်တော်တွေ့ပါတယ်အဲ့တော့တချို့ကလည်းပြောလဲဆိုတော့ NUG ရဲ့လက်ခုပ်ပဲတည်နေမှာလားနော်တကယ်ရောဘယ်လိုပါဝင်ပါလဲပေါ့ဆိုတာမျိုးတွေအထိမေးလာတာရှိတော့ဒီပုံမှာခုဒီပုံလည်းပြန်ပြောချင်တယ်ဗျာဟုတ်ဟောတကယ်ဒီသတင်းတွေပုံမှာစဉ်းစားမပြတ်လေ့လာနေတဲ့သူတွေကတော့ဒါသိပါလိမ့်မယ်အဲ့လိုပဲကျွန်တော်ကတော့ပြည်သူတွေကလည်းနားလည်လို့ကျွန်တော်တော့ယုံတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့တောက်လျှောက်ကြိုးစားခဲ့တာလीနော်ဒေါ်လာရင်းမှာစီးလုံးညို့ရေးအရေးကြီးတယ်ကျွန်တော်တို့တူတူတယောက်တစုတစုဝက်တွေကတိုက်နေလို့မရဘူးနော်တိုင်းသားဒေါ်လာရင်းအင်အားစုတွေရောပြည်သူတွေရောအကုန်လုံးစုစုစီညီညွတ်နေတာတိုက်မှသာလဲကျွန်တော်တို့နိုင်မယ်နော်ဒါကိုကျွန်တော်တို့အားလုံးနားလည်လက်ခံထားပြီးတော့ဖြစ်တယ်အဲ့တော့တောက်လျှောက်ကျွန်တော်တို့ဒီစီးရေးရသဘောတူညီချက်တွေ
နောက်ပြီးတော့နိုင်ငံရေးသဘောတူညီချက်ရအောင်ကျွန်တော်စဉ်းစားမပြတ်ပါတော့ NUG စတင်ဖွဲ့စည်းကြတဲ့အစပြီးတော့အခုချိန်ထိတောင်းလျှောက်ကျွန်တော်ဒါစူးစမ်းလာခဲ့ကြတာပေါ့နော်။အော်ဒါတွေရဲ့အသေးအပွင့်တွေကိုအခုတော့ဒါမြင်နေရပြီလို့ပဲကျွန်တော်ကတော့ပြောချင်တယ်ပေါ့နော်။အဲအဲ့မှာအခုဒီစစ်စင်ရေး1027ပေါ့နော်။ဒီမှာဆိုရင်လည်းပဲဒါမန္တလေး PDF ကနောက်ပြီးတော့ကျွန်တော်တို့ဒီမိုးကုတ်ပြူဟာပေါ့နော်။ဒါဒီကနေပြီးတော့တောင်တမန်စစ်စင်ရေးဆိုပြီးတော့တောင်းလျှောက်အတူတူပူပေါင်းစစ်စင်နေတာတွေကျွန်တော်တို့ဒါရှိတယ်ပေါ့နော်။အဲအဲ့တော့ဒါက MOD ကိစ္စပေါ့နော်။ MOD ကไอ้มาปาวินส่งแล้วนี่เลยโชว์ซ้อนเนมี่นี่มาส่วนเลยอะกูด่าไตกล้วยนี่พอล่ะอยู่ป่ะเนาะไตกล้วยนี่พอส่งพี่แล้วด่าเนี่ยตะไบนั่นแท้เราโทษิดิเราสะเด่นล่ะได้ชื่อเลยป่ะเนาะอะแล้วกาวยวินีฐานะเบล่ะสรแล้วไม่เข้าปูจ้ะเนาะเราอาชาวินีฐานะนี่ผิดแต่ดิอุทุภิญเรา MOH ป่ะเนาะဒီจ้ามายวินีฐานะส่วนเลยดิต้ายนาเอียสุรเนี่ยเราอเมนปูป้องส่งแล้วนี่ได้ชื่อเลยอะกูดิไตกล้วยนี่มาผิดแปลนี่แหละดิดันหายะဒီရဲဘော်တွေနော်ဒါတတိယတွေကိုကျွန်တော်တို့ပြုစုပူးတာအဆောင်ရှောက်မှုတွေနော်ဒါတွေအကုန်လုံးက CDN ဆရာဝင်တွေနောက်ပြီးတော့ဒီကျမိုင်းဝင်ကြီးဌာနကနေပြီးတော့ကျွန်တော်တို့အပံမိုးကူညီနေတဲ့စေဝါတွေစေယုံတွေဒီကနေပဲကျွန်တော်တို့ဒါဆောင်ရွက်နေတာဖြစ်တယ်ပေါ့နော်ပြီးတော့နောက်တစ်ခုအနေနဲ့ပြောရမယ်ဆိုရင်တော့ MOHADN ပေါ့ဒါစစ်ဖြစ်ပြီးဆိုရင်စေဘေးဆောင်တွေရှိလာတယ်ပေါ့နော်အဲ့လိုရှိလာတဲ့အခါမှာကျွန်တော်တို့ရဲ့ဒီလူသားချင်းစာနာထားရင်းနဲ့ဘေးအနေဆိုင်ရာစီမံခန့်ခွဲရေးဝင်ကြီးဌာနအနေနဲ့လည်းဒါတွေကိုတိုင်းသားအစုအဖွဲ့နဲ့အများအားချိတ်ဆက်ပြီးတော့အတူတူကဒါဆောင်ရွက်နေတာရှိပါတယ်အဲ့တော့ပြောချင်တာကတော့ဟိုလက်ခုပ်ကြီးပဲဒီနေရတော့မဟုတ်ပါဘူးเนาะကျွန်တော်တို့ဒါဘေးကနေလက်ခုပ်ထိုင် DVD တိုင်းထိုင်ကြည့်နေတာ NUG ကဒီလိုင်းကိုလိုက်စီးနေတယ်တချို့တွေကပြောတယ်ပေါ့เนาะအဲ့တော့တော့မဟုတ်ဘူးဆိုတော့ဒါတိုင်းသားစုဖွဲ့ကိုနှိုက်ကူကောပဲဒါထုတ်ပြောထားပြီးဖြစ်တယ်ဆိုတာလည်းပြောချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီ2023နှစ်နှစ်ဆန်းပိုင်းမှာကျွန်တော်တို့ကြွေးကြော်ခဲ့တာတွေရှိတယ်ပြည်သူလူထုတွေလည်းကြွေးကြော်တယ်နောက်ဒီ NUG ကလည်းပြောထားတာရှိတယ်ပေါ့เนาะဒီ2023ဟာဒီအဆုံးသက်တိုက်ပွဲအတွက်အဆုံးဖြတ်ပေးမယ်နှစ်လို့ပြောထားတယ်ဆိုတော့ခုနရှေ့မှာလည်းပြောခဲ့တယ်တလိုင်းပြီးတလိုင်းလာပြီဆိုတာလည်းရုံလုံးပေါ်လာပြီဆိုတော့အဲ့တော့ကျွန်တော်တို့ကြွေးကြော်တမ်းပြီเนาะဒါတွေကလည်းပူပြီးပြင်လာပြီလို့ဒီလိုမျိုးပြောရင်ရနိုင်ပဲထင်တယ်ဗျဟုတ်ဟုတ်တယ်ဟိုဆိုဟိုအခုတိုင်းပြီးလိုင်းလာပြီဆိုတော့ဒါကြွေးကြော်တမ်းနဲ့ကျွန်တော်တို့တွေဒါဆင်နှဲနေတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့တွေကဒီအလကားလေဒီကြွေးကြော်တန်တွေကကျွန်တော်တို့ပါဇက်ဖျားကနေထွက်လာတာမဟုတ်ဘူးဗျ။ကျွန်တော်နှလုံးသားထဲကနေလာတဲ့ကြွေးကြော်တန်တွေဖြစ်တယ်ပေါ့နော်။အဲ့တော့နှလုံးသားတွေလာတဲ့အခါဖြစ်တဲ့တကြောင်ကျွန်တော်တို့ကလွယ်လွယ်နဲ့တော့ကျွန်တော်တို့မေ့မပြစ်ဘူး။အဲ့တော့ကျွန်တော်တို့ဒီကြွေးကြော်တန်အတိုင်းတကယ်ဖြစ်ဖို့အတွက်ကျွန်တော်နောက်မှာအလုပ်လိုက်တယ်ဗျ။တော့အဲ့ဒါကကျွန်တော်တို့တူတူရောက်တယ်မဟုတ်ဘူး။ဒါပြည်သူတိုင်းပြည်သူတိုင်းဒီကြွေးကြော်တန်တွေကိုရင်ဘတ်ထဲကနေပြီးတော့ကြွေးကြော်ထုတ်ဖို့ကြွေးကြော်လိုက်တဲ့ပြည်သူတယောက်ချင်းတွေတယောက်ချင်းတွေကငါတို့ဟာဒီကြွေးကြော်တန်တိုင်းတကယ်ဖြစ်အောင်ငါတို့အလုပ်လိုက်မယ်ဆိုတော့ခံယူချက်နဲ့တွားနေကြတယ်သူတွေအဲ့တော့ရှေ့ဟိုတော်လိုင်းရေးစတဲ့အချိန်ကိုပဲပြန်ကြည့်ကြည့်ကျွန်တော်တို့တွေပြည်သူတွေဘာကြွေးကြော်ခဲ့လဲလုံးဝအုပ်ချုပ်ခွင့်မရစေရလို့ကျွန်တော်ပြောခဲ့တယ်။ဟိုဒီကောင်ကတော့ဘယင်းယူးယူးနေတာ။ तू ကအရန်အုပ်ချုပ်ခြင်းနဲ့မင်းလုပ်ခြင်းနဲ့ဒါပေမဲ့ဘတော်မှကျွန်တော်တို့ပြည်သူတွေကဒီလိုပေါ်မျိုးကိုဘတော်မှဘယင်းဖြစ်ခွင့်လည်းမပေးခဲ့ဘူး။မင်းဖြစ်ခွင့်လည်းမပေးခဲ့ဘူး။ तू အုပ်ချုပ်ခွင့်လည်းမပေးခဲ့ဘူး။ခုချိန်ထိတည်းဒီကောင်ဘယ်နေရာမှအုပ်ချုပ်ခွင့်မရသေးဘူး။ချင်းချင်းလေးကျွန်တော်ပြည်သူတွေကလုံးဝအုပ်ချုပ်ခွင့်မရစေရလို့ပြောခဲ့တယ်။ပြောတဲ့အချိန်ဖြစ်အောင်လုပ်တယ်။ခုချိန်ထိအုပ်ချုပ်လို့မရအောင်။နောက်ပြီးတော့ကျွန်တော်အဲ့နောက်မှာကျွန်တော်ဘာတွေကြွေးကြော်ခဲ့လဲ။နောက်တစ်ခုကျွန်တော်တို့ထပ်ပြီးကြွေးကြော်ခဲ့တာရှိတယ်ပေါ့နော်ဒါဆိုရင်ဒီနိုင်ငံပြောက်ပြူတဲ့ဇကားလေးတွေကဇကလုံးပေါ့နော်အရှုံးမပေးသေးဘူးငါတို့နိုင်တယ်ဆိုတဲ့ကိစ္စအဲ့တော့အရှုံးမပေးသေးဘူးငါတို့နိုင်တယ်ဆိုတဲ့ကိစ္စကပြောင်းပြန်ပြန်စဉ်းစားလိုက်အနိုင်မရသေးဘူးငါတို့အရှုံးမပေးဘူးဆိုတဲ့သဘောထားသဘောကိုတက်ရအောင်ဒါတိတ်သေးကြတယ်ကျွန်တော်တို့ပြည်သူတွေကလွယ်လွယ်နဲ့တော့ပြီးတော့မဟုတ်ဘူးအဲ့တော့တေးကြတယ်ကျွန်တော်တို့အနိုင်မရသေးဘူးငါတို့အရှုံးပေးမှာမဟုတ်ဘူးဆိုတဲ့စိတ်သက်တိုင်းတောက်လျှောက်ကျွန်တော်တို့ဒါလုပ်ခဲ့တာကျွန်တော်တို့ရှိတယ်ပေါ့နော်အဲ့နောက်မှာတော့ကျွန်တော်တို့မပြီးသေးဘူးငါတို့လက်ကျန်သေးတယ်ဆိုတဲ့စကားပေါ့နော်ဒါဆိုရင်ကိုနေတံမောင်ကစောင်းမရတောက်လျှောက်ရေးခဲ့တာရှိတယ်အဲ့လိုပဲအဲ့နောက်မှာဒါအဲကိုနာကြီးတို့ပိုင်ဖြိုးသူတို့နဲ့ဒါရိုက်ခဲ့တာရှိတယ်ပေါ့နော်အဲ့တော့မပြီးသေးဘူးငါတို့လက်ကျန်သေးတယ်ဆိုတာလည်းခင်ဗျားတို့လည်းလည်းတော့ပြီးမသွားနဲ့တော့ငါတို့လက်လာအောင်ပါနော်အဲ့တော့ဒီလိုကျွန်တော်ကြွေးကြော်ခဲ့တယ်အဲ့လိုအခုကျတော့ကျွန်တော်တို့ပြောင်းသွားပြီမပြီးသေးဘူးငါတို့လက်ကျန်သေးတယ်မဟုတ်တော့ဘူးငါတို့လက်လာပြီလို့ကျွန်တော်တို့ပြောတယ်အော်ဒါကစကားအဖြစ်ကျွန်တော်တို့ပြောတာမဟုတ်ဘူးကျွန်တော်တို့ရင်ထဲအသေးသေးကနေပြီးတော့ဒီကြွေးကြော်တယ်ကျွန်တော်တို့ကြွေးကြော်တယ်ကြွေးကြော်ပြီးတဲ့နောက်မှာအဲ့ဒီတကယ်ဖြစ်လာအောင်ကျွန်တော်နောက်ကနေအတုံးလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ကြွေးကြော်တဲ့နေရာဒီတိုင်းပဲစကားဖြစ်ပြောတဲ့ကိစ္စမဟုတ်ဘူးဆိုတော့အဓိကသိနေတယ်အခုထပ်ပြီးတော့ငါတို့လက်လာပြီးနောက်မှာတလိုင်းပြီးတလိုင်းလာပြီးလို့ကျွန်တော်ပြောတယ်တကယ်ကိုပဲတလိုင်းပြီးတလိုင်းကိုကျွန်တော်တို့ဒါတော်လိုင်းရဲ့အင်အားစုတွေအနေနဲ့ပေါ်ဆောင်တော့မှဖြစ်တယ်ပေါ့နော်အဲ့တော့ထပ်ပြီးတော့ဒီနေရာမှာနောက်ထပ်ကြွေးကြော်တဲ့တစ်ခုအနေနဲ့ထပ်ပြီးပြောရမယ်ဆိုရင်တော့ကျွန်တော်တို့ one year plan တော့အဆုံးသက်တိုက်ပွဲအတွက်အဆုံးဖြတ်နှစ်လို့ကျွန်တော်ပြောခဲ့တယ်ပေါ့နော်အခုကတော့ကျွန်တော်တို့အဆုံးသက်တိုက်ပွဲစပြီလို့ပဲကျွန်တော်ထပ်ပြောတယ်ပါကိုယ်တော်လည်းကျေးဇူးပါခင်ဗျအဲ့တော့ကျွန်တော်တို့ဒီတစ်ပတ်တော့ဒီမှာနားပြီးတော့နောက်တစ်ပတ်ကျွန်တော်တို့ပြန်လည်ဆုံးဖို့ပါဦးခင်ဗျဟုတ်ကဲ့ပါတော့နောက်တစ်ပတ်လည်းထပ်ပြီးတော့တွေ့ရတဲ့အခါကျတော့ကျွန်တော်တို့ရဲ့ဒီဒေါ်လာရေးအသေးအပွင့်တွေကြောင့်ထပ်ပြောရတာပါလေဟုတ်ကဲ့ပါဗျာကျေးဇူးပါလူဦးမှန်ကုန်ကများအစီအစဉ်ကိုစောင့်မျှော်ကြီးစုနေကြတဲ့မိဘပြည်သူများအနေနဲ့လည်းပဲလူဦးဒေါ်လာရေးကြီးရဲ့အတွင်းမှာပိုတစဒီတစပြောင်းကျဲနေတဲ့မှန်ကုန်ကွက်တွေကိုစူးစိတင်ဆက်ပေးနေတဲ့
PPTV ရဲ့ special top show ဖြစ်တဲ့လူဦးမှန်ကူကွယ်များအစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြဖို့လည်းတိုက်တွန်းလိုက်ရပါတယ်။အစီအစဉ်ကိုအစအဆုံးကြည့်ရှုပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။